Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ဖုန်းကို review လုပ်မှာမဟုတ်ဘူးဒီဖုန်းတွေထဲမှာပါတဲ့ SoC ကို review လုပ်မှာပါဒီနေ့လဲကြတဲ့ကောင်က mid range ဖုန်းတွေမှာအသုံးများတဲ့ Snapdragon 680အကြောင်းပါ SoC လို့ပြောလိုက်ရင်လူတော်တော်များများ performance ကိုပဲပြေးမြင်ကြတယ်ပေါ့နော်တကယ်တမ်းက SoC ဆိုတာ performance တစ်ခုတည်းကိုပဲကိုစားပြုတာမဟုတ်ဘူးသူ့ရဲ့နာမည်အရှေ့ကောက်က system on chip လို့ဆိုလိုတယ်ပေါ့နော်သူ့ပေါ်မှာအကုန်ပါတယ် GPU ပါတယ် CPU ပါတယ် image signal processor လို့ခေါ်တဲ့ ISP ပါတယ် modem တွေပါတယ်တခြားသောအစိတ်ပိုင်းတွေလည်းပါတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ performance တွေမဟုတ်ဘဲနဲ့ battery စားမစားတို့ camera ကောင်းမကောင်းတို့အဲ့ဒါတွေကိုပါအဆုံးဖြတ်ပေးတယ်ဆိုတော့ဖုန်းတွေမှာ SoC ဘောင်းစုံကိုသူတို့အများကြီးသုံးကြတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုကျွန်တော်ကဖုန်း review တစ်ခုမှာထည့်ပြောမယ်ဆိုလို့ရှိရင်မိုးချုပ်သွားလိမ့်မယ်ဗျာဒီလားအဲ့ဒီဖုန်း review ကြီးအရှည်ကြီးဖြစ်သွားလိမ့်မယ်ဆိုတော့ဒီ series လေးကိုလုပ်ဖြစ်တယ်ဒီ series မှာ SoC တစ်ခုချင်းစီကိုရှင်းပြမယ်စမ်းပြမယ်နောက်ထပ် SoC review video တွေလည်းရှိသေးတယ်ဆိုတော့ကျွန်တော်ဒီနေ့စမ်းပြသွားတာတွေထဲမှာထပ်ဖြည့်ချင်တာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာတောင်းဆိုသွားလို့ရတယ် audience တွေအလိုချင်ဆုံးနေရာမှာကျွန်တော်တို့ပြန်စီစစ်ပြီးတော့ဖြည့်ပေးသွားမယ်ဆိုတော့စလိုက်အောင်ဒါနဲ့တချို့ကဒီကိုလာတာဒီ SoC က game ဆော့လို့ဘယ်လောက်ကောင်းလဲဆိုတာကိုသိချင်လို့လာတယ်လို့ထင်တယ်ပေါ့နော်ဆိုတော့အဲ့လိုလူတွေအတွက်အချိန်ဒီလောက်ကိုကြော်လိုက်အဲ့ဒီမှာ gaming test လေးစမ်းပြထားတယ်အဲ့လိုမှမဟုတ်ဘူးဒီ SoC အကြောင်းကိုထဲထဲဝင်ဝင်သိချင်တာဒီအကြောင်းကိုသိချင်တာဆိုလို့ရှိရင်တော့ဗီဒီယိုဆက်ကြည့်လို့ရတယ်ဆိုတော့ဒီဗီဒီယိုမှာကျွန်တော်အပိုင်းနှစ်ပိုင်းလုပ်ထားတယ် SoC ကအကန့်အသတ်တွေဘယ်လောက်ရှိလဲဘယ်အပိုင်းမှာဘယ်လောက် support လုပ်ပေးနိုင်လဲဆိုတဲ့ဟာတွေကိုအရင်ပြောမယ်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒုတိယပိုင်းမှာ benchmark တွေလုပ်ပေးမယ်ဆိုတော့ဒီ Snapdragon 680ကိုဒီ Oppo A76 အပါအဝင်9သိန်းအောက်ဖုန်းတော်တော်များများမှာတွေ့ရတယ် entry to mid range မှာတွေ့ရတယ်ပေါ့နော်သူအောက်တိုဘာ2021ကမှကြေညာထားတဲ့ SoC ဆိုတော့သူ SoC အသစ်ဗျသူ့မှာ 5G support တော့မပါဘူးသူရဲ့နာမည်အရှေ့ကောက်က Qualcomm Snapdragon 680 4G ပါသူ Snapdragon X11 LTE ဆိုတဲ့ modem ကိုသုံးထားတယ် download speed ကို390 Mbps upload speed ကို150 Mbps အထိရတယ် mobile data နဲ့ဆိုရင်ပြောတာဆိုတော့ Wi-Fi အနေနဲ့ဆိုလို့ရှိရင် 802.11ac ဆိုတော့ Wi-Fi 6တော့မရဘူးဒီ Snapdragon 680က6 nanometer process ဖြစ်တဲ့အတွက်အရင်နှစ် Snapdragon 660တို့665တို့ထက်စားလို့ရှိရင်ပိုပြီးတော့ battery ခံမယ်ပိုပြီးတော့ efficient ဖြစ်မယ်ပေါ့ဒီ Snapdragon 680ဆိုတဲ့ SoC က powerful ဖြစ်ဖို့ဆိုတာတက် efficient ဖြစ်ဖို့ပိုပြီးတော့ဦးစားပေးလုပ်ထားတယ်လို့ပြောရမယ်အဲဒါကြောင့်မို့လို့ဒီ Oppo A76 ရဲ့ကြော်ညာမှာလည်းအသွင်ညံဆန်အသုံးခံပေါ့နော် slogan နဲ့တော့လိုက်ပါတယ်ဆိုတော့ဒီ Snapdragon 680ဖုန်းတွေမှာ 120Hz မပါဘဲနဲ့တော်တော်များများကဒီ mid range entry တွေမှာဆိုလို့ရှိရင် 90Hz နဲ့ပဲလာတာကိုတွေ့ရလိမ့်မယ်အဲ့ဒါတိုက်ဆိုင်မှုတော့မဟုတ်ဘူးဘာလို့လဲဆိုတော့ဒီ Snapdragon 680ကိုက Full HD 90Hz အထိပဲ support လုပ်ပေးနိုင်တယ် 720p plus ဆိုလို့ရှိရင်လည်း 90Hz အထိပဲရမယ် 120Hz မရဘူးဆိုတော့ဒီ Snapdragon 680က camera အနေနဲ့3လုံးထိပါနိုင်တယ်ပေါ့နော်ISP 3ခုအထိပါနိုင်တယ်ပေါ့ဒီ chip ကslow mo video တွေကိုသူက support မပေးဘူးပေါ့နော်သူ့ရဲ့ ISP ကိုက30 frame per second အထိပဲ support ပေးတယ်ဒါပေမဲ့ Qualcomm ရဲ့ official spec document မှာပေါ့နော် slow mo at 30 frame per second လို့ရေးထားတယ်ဘယ်တော့မှ30 frame per second က slow mo ဖြစ်သွားလဲတော့ကျွန်တော်လည်းမသိဘူး charging မိုင်းမှာကဒီ SoC က QC 3.0 quick charge technology ကိုသုံးလို့ရတယ်ဒါပေမဲ့ Oppo A76 လိုမျိုးဖုန်းမှာကျတော့သူတို့ရဲ့ကိုယ်ပိုင် chip နဲ့super VOOC နဲ့ကိုသုံးထားတယ်ပေါ့နော်ဆိုလိုချင်တာအားလုံးကို Qualcomm ကဒီ chip ရဲ့ capacity တိုင်းလောက်ရမယ်လို့မဆိုလို့ဘူးဒီ chip က building ကဒီလောက် support လုပ်နိုင်တယ်လို့ပြောတာဒီကောက်မှာကျတော့အဲ့ဒီ QC ကိုမသုံးတော့ဘူး super VOOC ကိုသုံးလိုက်တယ် mid range SoC ဖြစ်တဲ့အတွက် memory ဘိုင်းမှာ LPDDR4X အထိပဲရမယ်2133 MHz နဲ့ UFS 2.2 ထိ storage speed ကို support လုပ်ပေးတယ် okay GPU အကြောင်းပြောအောင်သူ့မှာပါတဲ့ GPU က Adreno system မှာ gaming performance ဦးစားပေးတဲ့ GPU မျိုးမဟုတ်ဘူးလောလောဆယ် current gen ပေါ့နော်ရှိသမျှ GPU တွေထဲမှာအနိုင်ဆုံးပဲဒီကောင်ကိုကျွန်တော်တို့အရင်တုန်းက Snapdragon 460 Snapdragon 662 665တို့မှာလည်းသုံးမှုတယ်ဆိုတော့ GPU ရဲ့တက်တန်းက3နှစ်ကျော်ပြီ2019ရေထွက်ထားတာဒီကောင်က Adreno 610ကို 1800 MHz နဲ့ run တယ် Snapdragon 665မှာတော့က2200 MHz နဲ့ run တယ်665ကတော့နည်းနည်းတချို့နေရာလေးတွေမှာ graphical performance ပိုကောင်းမဲ့အနေထားမျိုးလေးရှိတယ်ပေါ့နော်ဆိုတော့ဒါလောက်ဆိုလို့ရှိရင်ခံမှန်းကြည့်လို့ရတာပေါ့ CPU အနေနဲ့မှာကျတော့သူက Cryo 265ကိုသုံးထားတယ် 2.4 GHz အထိ boost လုပ်နိုင်တယ်ဒါပေမဲ့အချိန်တော်တော်များများမှာကတော့ဖုန်းတွေရဲ့ထုံးစံအတိုင်းပဲ 2.4 GHz နဲ့ RAM မှာမဟုတ်ဘူးသူစက္ကန့်ပိုင်းလောက်လေးကိုပဲသူက burst လုပ်ပေးနိုင်မှာပေါ့နော် Okay ဆိုတော့ Snapdragon 680ကဘယ်လောက်မြန်လဲကိန်းဂဏန်းလေးတွေနဲ့ကျွန်တော်တို့ကြည့်လိုက်အောင် benchmark လေးစလို့ရပြီ Geekbench ဒီကောင်ကကျတော့ CPU စမ်းတဲ့ benchmark ပါ single core အနေနဲ့338မှတ်ရတယ် multi core အနေနဲ့1629မှတ်ရတယ်အရင် generation ပေါ့နော် Snapdragon 660က
multi core score မှာ1200ရတယ်665က1300ဝန်းကျင်ရတယ်ဆိုတော့ဒီနေရာမှာတိုးတက်မှုလေးတွေမြင်ရတယ်ပေါ့နော် CPU performance မှာတော့ Snapdragon 660နဲ့ရှင်လိုက်လို့ရှိရင် 30% လောက်တိုးတက်လာတယ် Antutu ဒီကောင်မှာကျတော့2,900,000လောက်ရတယ် CPU ကို8000ကျော် GPU 9000ကျော်ဆိုတော့ GPU မှာအားနည်းနေတယ်ဆိုတဲ့ဟာဒီ Antutu benchmark မှာလာပြီးတော့သိတာသေးတယ်ပေါ့နော် Okay နောက်တစ်ခုကကျတော့ 3D Mark Wildlife ဆိုတဲ့ test ပါဒီကောင်ကကျတော့ GPU ကိုအဓိကစမ်းတဲ့ test GPU မှာခက်ချမ်းချမ်းလေးစမ်းတဲ့ test ပါနော်ဒီကောင်ကbenchmark မှာ 1440p resolution ကိုစမ်းတာဒီ test မှာတော့ Adreno system ကဘယ်လို့မှမခံနိုင်ဘူး 2fps ဝန်းကျင်ပဲရတယ် score အနေနဲ့က450ထူးဆန်းတာကဒီ benchmark တွေကိုဘယ်လောက်ပဲလုပ်လို့ stress test တွေဘယ်လောက်ပဲလုပ်လို့ပေါ့နော်ဖုန်းကြီးကပူမလာဘူးနည်းနည်းလေးຫນွေးလာတာတော့ရှိတာပေါ့ဒါပေမဲ့ပူတယ်လို့ပြောရလောက်အောင်မဟုတ်ဘူးအဲ့ဒါကိုကြည့်ခြင်းအပြင်ဒီ SoC ကဘယ်လောက်ထိ power efficient ဖြစ်တယ်ဘယ်လောက်ထိအပူထွက်နည်းတယ်ဘယ်လောက်ထိ low power ဖြစ်တယ်ဆိုတာကိုသိတာစေတယ် high performance တော့မရဘူးပေါ့ Okay ဆိုတော့ benchmark ဆိုတာကကျွန်တော်တို့ performance ကိုကိန်းဂဏန်းအရာပဲမြင်ရအောင်လုပ်ပေးကြတာပေါ့နော်ဆိုတော့ကိန်းဂဏန်းနဲ့မြင်နေတဲ့သူအတွက်ကတော့အဆင်ပြေတယ်ဒါပေမဲ့တကယ်သုံးရတဲ့ experience ကိုစားမပြုဘူးဗျာအနေနဲ့အများတော့ကိုစားပြုတယ်ဆိုပေမဲ့ benchmark တွေနဲ့ပဲရက်လိုက်လို့တော့မရဘူးဆိုတော့ game တွေဆော့ကြည့်တာပို့ပြီးတော့မြင်လာလိမ့်မယ်ဆိုတော့ DSoC က 90Hz screen တွေကို support ပေးတယ်ဆိုပေမဲ့ game တွေမှာတော့ 90Hz ထွက်မှာမဟုတ်ဘူး 90fps ထွက်မှာမဟုတ်ဘူးတခုကြိုပြောထားချင်တာကဒီ benchmark test တွေတို့ဒီ FPS တွေတို့ဒီကောင်တွေကဖုန်းတစ်လုံးနဲ့တစ်လုံး software တစ်ခုနဲ့တစ်ခုနဲ့အနည်းနဲ့အများကွာဟမှုရှိနိုင်တယ်ဒါပေမဲ့အကြမ်းမြင့်တော့ Snapdragon 680သုံးထားရင်ဒီ performance လောက်ရမယ်ဒီ experience လောက်ရမယ်ဆိုတော့သတ်မှတ်လို့ရတယ်ပြီးတော့ဒီ SoC ကအသစ်ဖြစ်နေသေးတဲ့အတွက်နောက်ပိုင်းမှာ game တွေက FPS ပိုတင်ခွင့်ပေးတာတွေ graphics setting တွေပိုတင်ခွင့်ပေးတာတွေအဲ့ဒါတွေဖြစ်လာနိုင်တယ်အခုဒီဗီဒီယိုလုပ်နေတဲ့အချိန် April 2022မှာတော့ကျွန်တော်ဒီနေ့စမ်းပြထားတဲ့အတိုင်းသုံးလို့ရတယ်ပေါ့နော် Okay စ Genshin Impact လိုမျိုး game မျိုးဆော့မယ်ဆိုလို့ရှိရင်တော့ဒီ Snapdragon 680ကတော်တော်မခံနိုင်တာဒီ game ကဒါ Android game နဲ့မှာ graphic အစားဆုံး game လို့ပြောရမယ်အနိုင်ဆုံး setting ကိုထားပြီးတော့ဆော့မှရလိမ့်မယ်သူက 60fps အထိတော့ unlock လုပ်ပေးတယ်ဆော့ချင်းမှာတော့50 to 60fps အဆင်ပြေနေတာပဲဒါပေမဲ့အသိမကြခင်35 45အဲ့ဒီဝန်းကျင်လောက်ကိုဆင်းသွားတယ်ဆိုတော့တိတ်ပြီးတော့မငြိမ်ဘူးပေါ့နော် frame rate မငြိမ်ဘူးပေါ့ကျွန်တော်သာဆိုလို့ရှိရင်တော့30fps မုံနေပဲဆော့တာကိုအားပေးတယ် PUBG Mobile ဒီကောင်မှာတော့လောလောဆယ် graphics setting နှစ်မျိုးရတယ်ဗျသူ smooth ရယ် medium ရယ် frame rate မှာကျတော့ smooth မှာဆိုလို့ရှိရင် high ထိရမယ် balance မှာဆိုလို့ရှိရင် medium ပဲရမယ် Snapdragon 680နဲ့ game ဆော့မယ်ဆိုလို့ရှိရင် smooth high setting ကို recommend ပေးတယ် medium frame rate က24 frame per second ဆိုတော့အပြည့်ခက် game တွေမှာအဆင်ပြေမှာမဟုတ်အနည်းဆုံး30fps high setting ပေါ့နော်အဲ့လောက်ရှိတော့မှအဆင်ပြေတယ်ဒါပေမဲ့ဒီ30fps ရဲ့အောက်ကိုတော့တရုံ gun fight တွေမှာကျသွားတာမျိုးမရှိဘူးငြိမ်တယ်လို့ပြောရမှာပေါ့နော် frame rate ငြိမ်ပါတယ် Call of Duty Mobile ကိုကျတော့ graphic quality ကို very high ထိတင်လို့ရတယ်ဒါပေမဲ့ frame rate ကို medium ထိပဲရမယ်တော့ 60fps မပြည့်ဘူးဗျာ50ဝန်းကျင်ပဲသွားတယ်ဒါပေမဲ့အပြည့်ခက်တွေများလာလို့ရှိရင်30ဝန်းကျင်လောက်ထိဆင်းသွားတယ်ဆိုတော့ very high ကိုအားမပေးဘူး smooth အဖြစ်ဆုံး experience ကိုလိုချင်ရင် frame rate ကို high မှာထား low quality နဲ့ဆော့ resolution တော့အဆင်ပြေတယ် Mobile Legends လို game မျိုးမှာတော့ဒါမနိုင်စရာမရှိဘူး ultra ထိတင်ဆော့လို့ရတယ်ဒါပေမဲ့ 90fps တွေပါတော့မရဘူး 60fps cap ပဲရမယ် Okay ဒါလို့ဆိုလို့ရှိရင်ဒီ Oppo A76 နဲ့တခြားသော mirroring shooter များမှာပါတဲ့ Snapdragon 680ကဘယ်လောက်ထိစွမ်းဆောင်ရည်ရှိတယ်ဘယ်လောက်စွမ်းနေဆိုတာကိုသိသွားလိမ့်ပြီလို့ထင်တယ်ဒီ test တွေထဲမှာထပ်ပြီးတော့ဖြည့်ချင်တဲ့အပိုင်းတွေရှိတယ်ဒါမှမဟုတ်တခြားအကြံပေးချင်တာတွေရှိတယ်မေးချင်တာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့